မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဒီဇင်ဘာလ20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့နယ်စခန်းတစ်ကုန်းကိုတော်လိုင်းရေးတပ်ဖွဲ့တွေသိမ်းပိုက်ပြီးတဲ့နောက်မှာစစ်ကောင်စီတပ်ကမူဆယ်၁၅မိုင်ကိုလေရင်နဲ့ဘုံကျဲတိုက်ခိုက်နေပါတယ်။ကချင်ပြည်နယ်ပူတာအိုခရိုင်မချမ်းဘောမြို့နယ်ထဲမှာတက်ဆွဲနေထိုင်နေတဲ့စစ်ကောင်စီတပ်စခန်းတစ်ခုကအင်အားအလုံးစခန်းကနေဆုတ်ခွာသွားကြလို့ KIA ကသိမ်းယူလိုက်ပါတယ်။တဲ့နော်ရီတဲမှာတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရွှေညောင်ပင်ကျေးရွာကရွာသားတွေဘာလို့ထွက်ပြေးတိမ်းရှောင်နေကြရတာလဲအာနာသိမ့်ပရဲနောက်မှာပေါ်ပေါက်လာတဲ့မွန်တော်လရေးတပ်ဖွဲ့တွေကိုမွန်ပြည်သက်ပါတီဥက္ကဋ္ဌကဘလို့မျိုးဝေဖန်လိုက်တယ်လဲဆိုတာနဲ့ကရင်မျိုးသားအစည်းအုံး KNU ကကော်တူးလေပြည်ထူထောင်ဖို့ဘာတွေပြင်ဆင်နေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်နမ်ခမ်းမြို့ရှိစစ်ပြူဟာဂုံဖြစ်တဲ့စခန်းတစ်ဂုံကိုတောင်မြို့တလူမြောက်ရေးတပ်မတော် TNL ကသိမ်းပိုက်လိုက်ပြီးနမ်ခမ်းမြို့ကိုထိန်းချုပ်လိုက်တဲ့နောက်မူဆယ်၁၅မိုင်ကိုလေကြောင်းနဲ့ဆက်တိုက်ဘုံကျဲတိုက်ခိုက်နေပါတယ်။နမ်ခမ်းမြို့ရှိစစ်ကောင်စီတပ်စခန်းတစ်ဂုံကို TNL တပ်ဖွဲ့ဖက်ကသိမ်းပိုက်လိုက်ပြီးတဲ့နောက်မူဆယ်မြို့၁၅မိုင်တရုတ်မြန်မာကုန်သွယ်ရေးစုံတကြောကိုကန်တပ် MNDAA တိုက်ခိုက်သိမ်းပိုက်နေရာယူထားတဲ့ဘက်ကိုစစ်ကောင်စီကလေကြောင်းနဲ့ပစ်ခတ်တိုက်ခိုက်မှုလှုပ်ဆောင်နေတာပါ။ပြီးခဲ့တဲ့ဒီဇင်ဘာ15ရက်နေ့ကမူဆယ်မြို့အနီးက15မိုင်ကုန်းတွယ်ရေးဆုံရှိစစ်ပြူဟာဂုံးကိုညီနောင်မဟာမိတ်ဘက်ကအပြစ်သက်တိုက်ခိုက်သိမ်းပိုက်လိုက်နိုင်တာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းစစ်ကောင်စီကတိုက်လေရင်9စီးနဲ့အဲ့ဒီဒေတာဘက်ကိုနေရောညပါဘုံကျဲတိုက်ခိုက်နေလို့ဒေတာခန်နေအိမ်ဘုံကြီးချောင်းဖျားချောင်းတွေထိခိုက်ပြီးလူသေးစရင်ရှိတယ်လို့ကြားသိရပေမဲ့ရှမ်းတန်းတော်စစ်အနေနဲ့တီးခြားတီးပြုချက်တော့မရရှိသေးပါဘူးကချင်ပြည်နယ်ပူတာအိုခရိုင်မချမ်းဘောမြို့နယ်ငခါခါရွာမှာတက်ဆွဲနေထိုင်နေတဲ့စစ်ကောင်စီတပ်စခန်းတစ်ခုကအင်အားအလုံးဟာစခန်းကနေဆုတ်ခွာသွားကြလို့ KIA ကသိမ်းပိုက်လိုက်ပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ကနေပြစ်ခတ်မယ်လို့ချိန်ချောက်လိုက်တာကြောင့်ဒီဇင်ဘာလ16ရက်နေ့ကစခန်းတစ်ခုလုံးဆုတ်ခွာသွားကြတာလို့ဆိုပါတယ်။စစ်ကောင်စီတပ်သားတွေဟာအရဲဝတ်တွေဝစ်ပြီးဆက်လီလေးစီးနဲ့ပူတာအိုမြို့တက်စခန်းဘက်ကိုဆုတ်ခွာသွားကြတာဖြစ်တယ်လို့ပူတာအိုဒေသခံပြည်သူတပ်ကမြစ်နာသတင်းချန်နယ်ကိုပြောပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံပုံမူးကြီးနော်ဘူးကိုဆက်သွယ်မေးမြန်းရမှာတော့စစ်ကောင်စီတပ်သားတွေဆုတ်ခွာသွားတာမှန်ကန်ကြောင်းအတည်ပြုပြောဆိုပါရယ်အင်ချေ30ကျော်လောက်ရှိတဲ့အခါကားရွာဟာ KIA နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့တာကြောင့်2013ခုနှစ်ကနေစပြီးတော့ပြောင်းရွှေ့ခဲ့ရတဲ့နေရာလည်းဖြစ်ပါရယ်ချင်းမြင့်နယ်တောင်ပိုင်းမတူပြည်မြို့နယ်ထွယ်ပွေးကျေးရွာရှိစစ်ကောင်စီတပ်စခန်းကိုမနေ့ကဒီဇင်ဘာ16ရက်နေ့မနေ့17ရက်နေ့အချိန်တုန်းက CDF မတူပြည်နယ်မဟာမိတ်ပူးပေါင်းတပ်ဖွဲ့ဖက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ CDF မတူပြည်ပြောရေးဆိုခွင့်ရှိသူကခွန်နွန်သွမ်သတင်းကိုပြောပါတယ်ရှိရကြအချိန်ယူတိုက်ခိုက်ခဲ့တဲ့စခန်းကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးဒီကနေ့ချင်းမျိုးသားအလံကိုလွန့်ထူနိုင်ခဲ့တယ်လို့ CDF မတူပြည်ပြောရေးဆိုခွင့်ရှိသူကပြောပါတယ်မတူပြည်ပလဲဝကားလမ်းမပေါ်မှာတည်ရှိတဲ့ထွယ်ပွေးကျေးရွာကစစ်ကောင်စီတပ်စခန်းကို CDF မတူပြည်ကဦးဆောင်ပြီးချင်းကကိုရေးပူးပေါင်းတပ်ဖွဲ့တွေဖြစ်ကြတဲ့ CNO CNDF CDF လောက်သူ CDF မင်းတပ်တို့ကစခန်းသိမ်းတိုက်ပွဲပူးပေါင်းဆင်နွှဲခဲ့ကြတာဖြစ်ပါတယ်ခရနီပီဖရူဆိုမျိုးနယ်တဲကအင်ဒိုစစ်ဘေးရှောင်စခန်းမှာနိုဝင်ဘာလဒုတိယအပတ်ကနေဒီဇင်ဘာလဒုတိယအပတ်ထိတစ်လအတွင်းမွေကိုက်ခံရတဲ့စစ်ဘေးရှောင်၄ယောက်ရှိပြီဖြစ်ပြီးစေကူတာဖို့အခက်အခဲတွေနဲ့ကြုံတွေ့နေကြရပါတယ်။အင်ဒိုစစ်ဘေးရှောင်စခန်းမှာမွေစိတ်ဖြည့်ဆည်းနဲ့တခြားကူတာရမယ့်ဆေးဝါးတွေမရရှိနိုင်တာကြောင့်တခြားဆေးရုံစေပေးခန်းတွေကိုပို့ဆောင်ထားတယ်လို့လည်းဆိုပါတယ်။အင်ဒိုစစ်ဘေးရှောင်စခန်းဟာတောတောင်အနီးမှာရှိတာဖြစ်ပြီးစစ်ဘေးရှောင်တွေဟာတောတောင်တွေထဲမှာ
ကျောင်းမှာသွားလာနေရတာကြောင့်မကြာခဏမွေကိုက်ခံရတယ်လို့ဆိုကြပါတယ်လက်ရှိမွေကိုက်ခံရတဲ့သူလေးယောက်ထဲကဒီဇင်ဘာလ16ရက်နေ့ကမွေကိုက်ခံရတဲ့သူဟာတရားပြင်းထန်တာကြောင့်ညာရင်းချင်းကုတာဖို့တခြားနေရာကိုပို့ဆောင်ပေးခဲ့ရတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတယောက်ကပြောပါတယ်လက်တလို့အချိန်ထိမွေကိုက်ခံရမှုကြောင့်တိတ်ဆုံးသူတွေမရှိသေးပေမဲ့မွေကိုက်ခံရရင်ကုတာဖို့စေဝါမရှိလို့စစ်ပ
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရွှေညောင်ပင်ကျေးရွာမှာတိုက်ပွဲဖြစ်ပွားလာမဲ့အလားအလာတွေရှိနေတာကြောင့်ဒေသခံပြည်သူတွေကြိုတင်ပြီးတော့ထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါရယ်။အခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါရယ်ရှင်။တာလောကြီးလန်ရွှေညောင်ပင်ရပ်ကွက်ငါးအနီးပတ်ဝန်းကျင်မှာစစ်တွေဖြစ်လာတာမကဘဲနဲ့ကျေးရွာအတွင်းထိစစ်အင်အားတွေနဲ့ဝင်ရောက်လာတဲ့ကြောင့်ဒေသခံတွေအနေနဲ့ကျေးရွာအတွင်းဆက်နေဖို့မဖြစ်တော့တဲ့အတွက်ထွက်ပြေးတိမ်းရှောင်လာတာဖြစ်တယ်လို့ရွှေညောင်ပင်ဒေသခံတယောက်ကခင်ကြီးကိုခုလိုပြောပါတယ်မရေတင်းကောအိုရွာထဲမှာစစ်သားတွေရပြည်သူစစ်တွေရောအကုန်အပြည့်ပဲကြီးရွာအတွင်းထဲတည်အောင်တိုက်လာကြပြီလေတာလောကြီးလမ်းဘတ်တွေမှာတောင်တိုက်နေပြီအဲ့လိုတွေရွာထဲအထိတနတ်တွေပြင့်နေကြတော့ရှောင်လာကြတာပေါ့အရင်နေ့တွေကတည်းကနေရွာပေါ်ကနေလရင်ရက်ပြိုးတော့အောင်ပြစ်တာနေနေရင်ရအချင်းတော့တနတ်တွေနဲ့လည်းပြစ်တယ်ကျွန်တော်လည်းတောင်းခံတင်းတယ်လို့တောင်းခံပြီတပိမလေးရွာသေးတိဖြစ်လာတော့မနေရတော့ဘူးလေခတ်ဝါပါရရံကအရှယ်ငါကွေးဝါစကားလည်းငါတန်းကြောစစ်ဝါစကားဒီဇင်ဘာ18ရက်နေ့ကလေးကစစ်တပ်ကလေရင်တွေနဲ့3-4ခါလောက်တာလော့ကြီးနဲ့ရွှေညောင်ပင်ကျေးရွာအပြင်အနီးတစ်ဝိုက်တွေမှာထိုးစစ်စင်တာတွေလှုပ်လာတာကြောင့်ဒေသခံတွေအနေနဲ့ကြောက်လန့်နေကြတာလည်းဖြစ်ပါတယ်လက်ရှိမှာတော့နေအိမ်ဆောင်ဖို့အတွက်ယောက်ျားသားတို့ကြံနေခဲ့ပြီးတော့အသက်ကြီးရွယ်အိုအမျိုးသမီးတွေနဲ့ကလေးတွေဟာရွာကနေထွက်ပြေးနေရတယ်လို့ဆိုပါတယ်။ထွက်ပြေးလာတဲ့ရွှေညောင်ပင်ဒေသခံတွေဟာအောင်မြင့်တက် KBC ခရီးရန်ဖျားချောင်းဝင်းထင်းယာရင်ခလုံးနေရတယ်လို့အောင်မြင့်တက်ကအသင်းတော်ဆရာတစ်ပါးကဆိုပါတယ်။အာရနမ်ဆန်ယန်ဒေသပြင်းနေဆယ်လို့အခုကနန်ဆန်ယန်ဘက်ကတော့မဟုတ်တော့ဘူး။ရွှေညောင်ပင်ကလူ300လောက်ကျွန်တော်တို့အောင်မြင့်တက်ကိုရောက်လာတယ်။ဖျားချောင်းဟော်ကန်းတွေမှာလည်းလူအပြည့်ဘယ်မှာအိတ်မှာတော့မသိတော့ဘူး။ရုတ်တရက်ဆိုတော့ကျွန်တော်တို့လည်းအကုန်အံ့ဩနေကြတာပေါ့။ဘာလို့လို့ဘာခံရမှန်းလည်းမသိလူတွေအများကြီးဆိုတော့လေအိမ်နာတွေလည်းမလောက်တော့အခုအဲ့ဓာတွေလောက်ဖို့စီစဉ်နေကြတာပေါ့ပစ္စည်းတွေတောင်အကုန်အဲ့ဒီအတိုင်းပဲရှိနေသေးတယ်ဟောကန်းမှာပဲမိုးကခင်းပြီးတော့ဖြစ်တယ်လို့ပဲလှုပ်ထားရသေးတယ်ရွှေညောင်ပင်ကျေးရွာမှာအိမ်ထောင်စု900ဝန်းကျင်နဲ့လူဦးရေ2800ကနေအောင်မြင့်တဲ့ကျေးရွာအတွင်းထွက်ပြေးတိမ်းရှောင်လာတဲ့ရွှေညောင်ပင်ဒေသခံအယောက်300ဝန်းကျင်လောက်ရှိပြီးတော့ကျန်တဲ့ဒေသခံတွေကတော့နီးစက်ရကျေးရွာဆွေမျိုးတွေရှိတဲ့နေရာနဲ့တချို့ကတော့ကျေးရွာနဲ့ဝေးတဲ့နေရာတွေမှာထွက်ပြေးတိမ်းရှောင်သွားပြီးဖြစ်တယ်လို့ဆိုပါတယ်။ရွှေညောင်ပင်ဒေသခံတွေဟာပြီးခဲ့တဲ့2012ခုနှစ်ကချင်လွတ်လပ်ရေးတပ်မတော်နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်လာတာကြောင့်2012ခုနှစ်နဲ့2013ခုနှစ်တွေမှာမြစ်ကျနာမြို့စစ်တပ်ရပ်ကွက်စစ်ဆောင်စခန်းမှာထွက်ပြေးတိမ်းရှောင်ခဲ့ပြီးတော့2021ခုနှစ်မှာပြန်လည်ပြီးတော့အနေရပြန်နေထိုင်ခဲ့တဲ့သူတွေလည်းဖြစ်ပါတယ်။အနာသိန်းကာလအတွင်းပေါ်ပေါက်လာတဲ့မွန်လက်နက်ကင်တော်လိုင်းရင်အဖွဲတွေဟာခဏပေါ်လာတာဖြစ်ပြီးမိုးရွာချိန်ခဏဖားအော်တာလို့ဝိုင်းရင်တိုင်းရင်သားတော်လိုင်းရင်အဖွဲစီမွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်တာကဝေဖန်လိုက်ပါတယ်အဲ့ဒီပေါ်ဘလို့မျိုးတုံ့ပြန်မှုတွေရှိနေတယ်လဲဆိုတာကိုတော့တန်လွင်ထိုင်းသတင်းဌာနကခရစ်စတီးနာကစူးစီးထားပါတယ်ရှင်ဒီဇင်ဘာ18ရက်နေ့မှာလွတ်လပ်သောမွန်တရင်အေဂျင်စီကနေထုတ်လွှင့်ခဲ့တဲ့နိုင်ဟန်တာနဲ့လူချင်းတွေ့ဆုံပြီးမေးမြန်းထားတဲ့တီးတန့်အင်တာဗျူးမှာမွန်ဘာသာနဲ့ပြောဆိုခဲ့တာပါနိုင်ဟန်တာကအာနာသိန်းကာလာအတွင်းပေါ်ပေါက်လာတဲ့မွန်တော်လိုင်းရဲ့အဖွဲ့တေးတေးလေးတချို့ဟာမွန်ပြည်သက်ပါတီကဘာမှမပြစ်ခတ်တော့သူတို့လည်းမခံရနိုင်လို့သူတို့နီးသူတို့ဟန်လှုပ်ကြတယ်လို့ဆိုပါတယ်ဒါပေမဲ့စစ်ကောင်စီကိုလက်နက်ကင်တော်လန့်နေတဲ့ဘဲမွန်တော်လိုင်းရဲ့အဖွဲ့စည်းကုံမှနာမည်တက်ပြီးပြောဆိုတာမဟုတ်ပေမဲ့ရွေဦးတော်လိုင်းကြီးကနေပောက်ဖွာလာတဲ့မွန်တော်လိုင်းရင်တက်တွေကိုအထင်မကြီးရရောက်တယ်လို့ဝေဖန်မှုတွေလည်းရှိနေပါသေးတယ်။နိုင်ဟန်သားရဲ့ပြောဆိုမှုအပေါ်
စစ်ကောင်စီကိုတိုက်ခိုက်နေတဲ့မွန်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကအခုလိုတုံ့ပြန်ပါတယ်။ဒီမွန်ပြည်သက်ပါတီမွန်တော်လှန်ရေးနဲ့မွန်ပြည်သူအတွက်ဘာအကျိုးကျေးဇူးများရနိုင်လို့ဥက္ကဋ္ဌကြီးနိုင်ဟန်သာကအခုလိုပြောသွားတယ်လဲဆိုတာသူကိုယ်တိုင်ပဲသိပါလိမ့်မယ်ခင်ဗျ။ကျွန်တော်တို့မွန်ပြည်တော်လှန်ရေးတပ် MSRF အနေနဲ့ကတော့ဘယ်တော်လိုင်းအဖွဲ့အစည်းကိုမှကျွန်တော်တို့ဝေဖန်ပုတ်ခတ်ပြောဆိုခဲ့ခြင်းမရှိပါဘူးနှစ်ပေါင်း80ကျော်ကြာလက်နဲ့ကင်လာတဲ့ဒီအဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်တစ်ယောက်ကအခုလိုမှတ်ချက်ပေးတာမြင်ရတော့ကျွန်တော်တို့အနေနဲ့ကတော့အထူးပဲအံ့ဩမိတယ်မွန်လက်နဲ့ကင်အဖွဲ့တွေကြာဒီထိရှားလွယ်တဲ့စကလုံးဖြစ်တဲ့အတွက်ကြောင့်ဝန်းနေယုံကလွယ်ပြီးတော့ကျွန်တော်အနေနဲ့ထပ်ပြောစရာမရှိပါဘူးခင်ဗျမွန်ပြည်တော်လိုင်းရဲ့တက် MSRF အနေနဲ့မွန်လူမျိုးတွေအပါအဝင်ပြည်သူတရားလုံးကိုဒုက္ခပေးနေတဲ့စစ်ကောင်စီနဲ့မိမိတို့အဖွဲ့အစည်းလုံးဝဆွေးနွေးဖို့မရှိဘဲအခြားသောတော်လိုင်းရဲ့မဟာမိတ်အင်အားစုတွေနဲ့လက်တွဲပြီးပြက်ပြက်သားသားတိုက်ပွဲဝင်သွားမယ်လို့နိုင်နဂါကဆက်ပြောပါတယ်။မွန်အမျိုးသမီးတို့ကလည်းမွန်ပြည်သက်ပါတီအနေနဲ့စစ်ကောင်စီကိုတိုက်ခိုက်နေတာမရှိဘဲပါတီဥက္ကဋ္ဌကအခုလိုဝေဖန်တာဟာမွန်တော်လိုင်းရဲ့အဖွဲ့တွေအနေနဲ့အလုတ်နဲ့တက်တည်ပြရမယ်လို့ထောက်ပြပါရယ်။သူတို့ကတော့သူတို့အဖွဲ့အစည်းမှာတိုက်နေတာလည်းမရှိဘူးတိုက်လည်းမတိုက်နေဘူးဆိုတော့ကျွန်မမြင်မှာတော့တိုက်ပြီးတော့ဟိုတော်လှန်ရေးဟိုလုတ်နေတဲ့လူဘက်ကနေကြည့်မယ်ဆိုရင်တော့လေကျွန်မသာဆိုရင်တော့စိတ်မကောင်းမဖြစ်ဘူးပေါ့နော်။ဩငါတို့ကိုအထင်သေးနေပါလားပေါ့။သူပြောသလိုမျိုးရေရှည်မသွားနိုင်ဘူးဆိုရင်ကိုကလုတ်နေတက်တည်ပြရမှာပေါ့နော်။ဘာဖြစ်လို့ရေရှည်မသွားနိုင်ရမှာလဲပေါ့ဒီ။ဘယ်တော်လှန်ရေးအဖွဲ့အစည်းမဆိုဒီလိုပဲဟိုအစကနေဒီလိုစခဲ့ကြတာပဲဒီ၃နှစ်တောင်မှဘလောက်ထိတိုးတက်လာတယ်လဲဆိုတဲ့ဟာကလက်တွေ့မှမြင်နေရတာပဲလေနော်ဒါပေမဲ့မွန်ပြည်သက်ပါတီနဲ့မွန်တော်လိုင်းအဖွဲ့တို့ကြားလုံးဝအဆက်ပြတ်တာမျိုးမဟုတ်ပဲနားလည်မှုယူထားပြီးမွန်ပြည်သက်ပါတီနဲ့တော်လိုင်းရင်းမှာလှုပ်ရှားနေကြတဲ့အဖွဲ့တွေအင်အားတရက်ဖြစ်ရမယ်လို့နိုင်ဟန်သာကတိုက်တွန်းထားပါတယ်ကတူးလေပြည်နယ်တီထောင်ဖို့အတွက်ဘဲအဖွဲ့စည်းဘဲအာဏာရှင်ကမှဝင်ရောက်ဆွဖက်လို့မရတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုစတင်လှုပ်ဆောင်တော့မယ်လို့ကရင်မျိုးသားအစည်းအရုံး KNU ကပြောဆိုလိုက်ပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ပေးထားပါရရှင်။ကရင်မျိုးသားအစည်းအရုံး KNU ဥက္ကဋ္ဌပရိုဆော့ဖ်ဝဲတွင်ကပြီးခဲ့တဲ့ရက်ပိုင်းကကရင်ဘာသာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့သတင်းစကားထဲမှာထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ KNU အနေနဲ့တိုင်းသားအဖွဲ့အစည်းတွေနဲ့စီရင်နိုင်ငံရေးကိစ္စရပ်တွေကိုပူးပေါင်းဆောင်ရွက်ခဲ့တာဟာဒီနေ့ဒီအချိန်ထိဖြစ်ပြီးနိုင်ငံရေးအပြောင်းလဲတွေကြောင့်ဒီမိုကရေစီအဖွဲ့အစည်းတွေလူထုလူငယ်အဖွဲ့အစည်းတွေနဲ့အတူစီရင်ကဏ္ဍနိုင်ငံရေးကဏ္ဍတွေမှာလည်းအတူတူကပူးပေါင်းလှုပ်ဆောင်နေတယ်လို့ KNU ဥက္ကဋ္ဌကပြောပါရယ်အဲ့ဒါလိုလှုပ်ဆောင်နေတဲ့အခြားတစ်ဖက်မှာတော့ကော်တူလေးတီထောင်ဖို့လှုပ်ဆောင်သွားမယ့်အခြေအနေနဲ့ပတ်သက်ပြီးပရိုဆော့ဖ်ဝဲထူဝင်းကအခုလိုပြောပါရယ်တက်တော်ခေါ်ပတာမှာအကယ်ဒမီကနေနေခြားလုံငါစင်တစ်ခုကတော့ကော်တူးလေတီထောင်နိုင်ဖို့အတွက်လွန်ခဲ့တဲ့ကာလတွေတုန်းကနိုင်ငံရေးအရာတွေးဆောင်ဆွေးနွေးမှုတွေနဲ့ကြိုးစားပြီးလှုပ်ဆောင်ခဲ့ပါတယ်အခုချိန်မှာတော့ကရင်ပြည်ကော်တူးလေကိုအောက်ခြေမှာတစ်ဆင့်တိဆောက်ဖို့ဆိုရင်ကျွန်တော်တို့အုပ်ချုပ်နေတဲ့နယ်မြေဒေသတွေမှာကျွန်တော်တို့ဩဇာအာဏာထူထောင်မယ်ကိုပိုင်ပြဋ္ဌာန်းခွင့်တွေထူထောင်မယ်ပြီးရင်ပြည်ထောင်စုကိုဆက်ပြီးတိဆောက်သွားမယ်ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်ထားတဲ့ဒေသတွေမှာပြမကဝင်ရောက်ဆွတ်ဖက်လို့မရတဲ့ကိုပိုင်ပြတဲ့ခွင့်ကိုကျမကိုဖန်တီးခွင့်အုပ်ချုပ်ရေးစနစ်ကိုထူထောင်ပြီးအဲ့ဒီကနေတဆင့် Federal Democracy ပြည်ထောင်စုကိုဆက်ပြီးတည်ဆောက်သွားမယ်လို့ဆိုပါတယ် KNU အနေနဲ့ဆလဲလှုပ်ဆောင်မဲ့လူထုဝန်ဆောင်မှုနဲ့ပတ်သက်ပြီးပရိုဆော့ဖ်ဝဲထူဝင်းကအခုလိုပြောပါတယ်တကတော်ခေါ်နေပကညောတော့ကလျှုပ်ဖို့လေချိန်ထဲမှာပဲကရင်အမျိုးသားစီယုံရဲ့လက်ရှိကာလလို့ဖြစ်စီအရင်ကအကျက်တဲကြုံခဲ့ရတဲ့ကာလလို့ဖြစ်စီဘယ်လိုအခြေအနေပဲဖြစ်ဖြစ်ပြည်သူရေးရာစီမံအုပ်ချုပ်မှုတွေပြည်သူဝန်ဆောင်မှုတွေကိုပုံမကောင်းမအောင်လှုပ်ကြရမှာဖြစ်ပါတယ်ပညာရေးကျန်းမာရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြည်သူကိုကာကွယ်ပေးတဲ့လုပ်ငန်းတွေကိုလည်းလှုပ်ဆောင်သွားရမှာဖြစ်ပါတယ်ဒီလိုလုပ်ငန်းတွေအတွက်လူစွာအရင်းမြစ်တွေကိုကျွန်တော်တို့လိုအပ်ပါတယ်ချိန်ထဲမှာပဲကျွန်တော်တို့လူထုတွေကိုလည်းကိုယ့်ရဲ့ကြာရာကန္တာတွေမှာလိုအပ်တဲ့အရာတွေကိုဦးစားပေးကူညီလှုပ်ဆောင်ပေးဖို့ရလဲအရေးကြီးပါတယ်ဒါအပြင်လက်ရှိတော်လှန်ရေးဟာကင်းတော်လှန်ရေးဖြစ်စေမမပြည်သူတွေရဲ့တော်လှန်လှုပ်ရှားမှုဖြစ်စေမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြစ်ပြောင်းလဲဖို့ဆောင်ရွက်နေတာဟာအဖွဲ့အစည်းတွေရဲ့တော်လှန်ရေးမဟုတ်ဘဲတတိုင်းပြည်လုံးလူမျိုးတိုင်းရဲ့တော်လှန်ရေးဖြစ်တဲ့အတွက်ပြည်သူတွေပူးပေါင်းပါဝင်ဖို့ KNU ဥက္ကဋ္ဌကတိုက်တွန်းထားပါတယ်
ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။